ထားဆက်စရာနာမို့အရာခရီးထွက်ခွာမျက်နှာတကားလေးနဲ့ချစ်ကလေးကိုတုံးရှာမိကိုရေလူလူလေးတက်ကရထားလမ်းခရီးမှာတောင်းရင်သွေးသွေးကွေးဝိုင်းရင်တဲ့ချိုလာရင်ဝင်ဝမ်းမြောက်ဝမ်းသာရောရွှေမြူသူမျက်နှာအိမ်ပြန်ရောက်ရင်ချစ်သူလေးလက်ဆံမှာကြာခင်မေးလက်ခရီးမှာတောင်ပြိုပြီးချရောက်လာမောင်မိုင်မေးသူကြောင့်ရောရမ်းမှန်းကတကယ်ကြည်ကွယ်ဝမ်းနေစရာလူတွေဗျာနေတာအုံငါဝိုင်းဝန်းလို့ရင်ကြည်ကြည်ကြရှာမုန်းတယ်လေတော့ကြောင့်နာရထားမှာတအားတိတ်မောက်ကမမျော်လင့်သေးနဲ့ကွာသူကညာလူစရထားပြအောင်မှာငါမခွေတပြားနေတာချစ်ဦးလေးထွက်မှာစကားပဲဖြစ်မှာပါအိမ်ရတဲ့ကလေးတစ်ခုတည်းရှိပြီကွာဒါပေမဲ့မင်းတယောက်သာနေပါတော့ချစ်တဲ့လျာနောင်ငါဘဝကြာမှဆုံးပြီးတော့မပေါ်ကွာyou